ံတကာသတင်းဘောအနေနဲ့ကမ္ဘာပေါ်တွင်လီသီယမ်အိုင်ယွန်ဘက်ထရီထုတ်လုပ်မှု၌ဦးဆောင်နေသည့်တရုတ်ကုမ္ပဏီကနည်းပညာစမ်းသပ်မှုများကိုမျှဝေပေးသွားမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တရုတ်ပြည်ရဲ့ Lithium Ion Battery စက်မှုခန္ဓာကစိမ့်လန်းဖွံ့ဖြိုးရေးကိုသွန်သင်ပေးနေပြီး Contemporary Empress Technology Company Limited CATN ကရှေ့ဆုံးမှဦးဆောင်နေပါရယ် CATN ကကမ္ဘာပေါ်မှာလျှက်စစ်ကား Battery ထုတ်လုပ်မှုမှာ9နှစ်ဆက်တိုက်ဦးဆောင်ထားပြီးအလွန်ထူးခြားသောထုတ်လုပ်ရေးလုပ်ငန်းစဉ်များနဲ့စမ်းသစ်သောနည်းပညာများဖြင့်ပြောင်းလဲလာကကမ္ဘာစည်းကွက်ကိုဆက်လက်စိုးမိုးထားပါရယ်ကမ္ဘာပေါ်ကလျှက်စစ်ကား3စီးမှတစ်စီးနှုံးက CATN Factory ကိုအသုံးပြုနေပါတယ်။ CATN ရဲ့စက်ရုံတယုံကနေတနည်းကို Factory ဆဲ2သိန်းခန့်ထုတ်လုပ်နေပြီးဆုံးရှုံးမှုနှုန်းအလွန်နည်းပါပါတယ်။ Factory တစ်ခုထုတ်လုပ်ဖို့ရာအဆင့်ပေါင်း20ပါဝင်ပါတယ်။လိုအပ်ချက်များအတိုင်းထုတ်လုပ်ရမှာစမတ်နည်းပညာလိုမျိုးအဓိကအရာတွေလိုအပ်ပြီးဥပမာအားဖြင့်အလွန်ပါလွာတဲ့ကြေးနီလွှာများအသုံးပြုခြင်း battery နဲ့ဆဲတွေကိုတိုက်ရိုက်တပ်ဆင်ခြင်းတို့အသုံးပြုထားတာကြောင့်စွမ်းအင်တိတ်တီးစာပိုများစေကြောင်း CATN ထုတ်လုပ်ရေးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါက်တာမာလင်းကပြောပြပါရယ်သူတို့ရဲ့အဆင့်မြင့်ထုတ်လုပ်မှုပုံစံများနဲ့နည်းပညာများကြောင့်နာမည်ကြီးလျှက်စစ်ကားထုတ်လုပ်သူများဖြစ်တဲ့ Tesla, Porsche, BMW တို့ဟာ CATN ရဲ့ battery ကိုအသုံးပြုကြပါတယ်။ကမ္ဘာတဝက် Lithium battery များကိုပုံမိုအလိုရှိလာကြတာကြောင့်စမ်းသပ်မှုများနဲ့ပြောင်းလဲမှုများကိုပုံမိုပြုလုပ်လာရပါတယ်။CATN ရဲ့နောက်ဆုံးထုတ်ပစ္စည်းတွေထဲမှာစွမ်းအင်တိုးလောင်ရေးပစ္စည်းများ၊ရင်မောင်းများလွယ်တကူဖြုတ်သက်နိုင်မဲ့ battery လဲလှယ်ရေးစနစ်များပါဝင်ပါတယ်။တရုတ်ရဲ့ Lithium Ion စွမ်းအင်သစ်လုပ်ငန်းကအလျင်မြတ်တိုးတက်လာကြောင်းဒါမန် Lithium battery တွေကိုသာမိခိုနေတော့မှမဟုတ်ကြောင်း battery လဲလှယ်ရေးစနစ်ကစမ်းသစ်မှုရဲ့လာရအသစ်တစ်ခုဖြစ်ကြောင်းတရုတ်စွမ်းအားရှင်းမြင့်လုပ်ငန်းအဖွဲ့မှညွှန်ကြားရေးမှူးယူဂျီမင်းကပြောပါတယ်။စီးပွားရေးလုပ်ငန်းများနဲ့ရာသီဥတုပြောင်းလဲမှုကိုနိုင်ငံများအနေနဲ့ဖြည့်ရှင်းရေးထိုးကြားမျှဝေရန်လိုအပ်ချက်များကိုအလေးထားကာ CATN ကယခုနှစ်မှာပွင့်လင်းတဲ့စမ်းသစ်တီထွင်မှုသဘောထားကိုလည်းချပြသွားမှာဖြစ်ပါတယ်။ဂျာမနီနဲ့ဟန်ဂေရီတို့မှစက်ရုံတွေတည်ဆောက်ထားကြောင်းအမေရိကန်မှာလည်း factory များထုတ်လုပ်နိုင်ရန်အမေရိကန်ကုမ္ပဏီများနဲ့ပူးပေါင်းဆောင်ရွက်နေကြောင်း factory ထုတ်လုပ်ပုံများကိုမျှဝေပြီးစမ်းသစ်တီထွင်ခြင်းများဖြင့်ကမ္ဘာတဝန်းမှာစွမ်းရည်သည့်လိုအပ်ချက်များကိုဖြည့်ဆည်းသွားမှာဖြစ်ကြောင်းမာလင်းကပြောပြသွားပါတယ်လို့သိရပါတယ်ရှင်။